့ဆိုရလက်ထက်စောက်လုပ်ပေးခဲ့တဲ့လုပ်သားအင်အားစီမံကိန်းဟာအဆောင်နေလုပ်သမားတွေအတွက်ဈေးနှုန်းသက်သာစွာနဲ့အင်အား၅ရက်နေထိုင်နိုင်မှုတည်ဆောက်ပေးခဲ့တာပါ။အဲ့ဒီအင်အားမှာအမြဲနေထိုင်နိုင်မှုစောက်လုပ်ပေးခဲ့တာမဟုတ်ဘဲအခုလက်ရှိမှာလည်းဘတ်ဂျက်အနေထားပေါ်မူတည်ပြီးလုပ်သားအင်အားစီမံကိန်းကိုစောက်လုပ်ပေးနိုင်မှာဖြစ်တယ်လို့လူမှုဖွံ့ဖြိုးရေးအဖွဲ့ညွှန်ကြားရေးမှူးဦးဝင်းဦးကပြောပါဗျ။အဲ့ဒီစောက်ဆိုတာနဲ့အင်အားနဲ့ခုလွဲနေကြတာကိုတို့ကဆက်လက်ကြတယ်ဘယ်လိုလုပ်လို့လဲ။အင်ယာစီမံရေးအော်ဒါကိုအင်ယာစီမံရေးအော်ဒါကိုဆိုပြောပါတယ်။သူတို့အရင်ခြေထားအင်ယာစီမံရေးကအစောင့်ဆောက်ကိုစီမံနေတာ။ဒါကဥပဒေတော့က6အမှတ်6လို့ကမဟုတ်ပါဘူး။လက်တော်မှာအမှတ်လို့ကအစဉ်ပြေစည်းဖို့ဆိုပြီးကျွန်တော်တို့ရဲ့ရတဲ့ဂျမ်ဘုံနဲ့ဂျင်းကြီးမြုံနံပြီးတော့အဆောင်ငားလို့အစီအစဉ်တော့။ဒါပေမဲ့ခုချိန်မှာအဲ့ဒါကလုပ်တဲ့ခါမှာကျွန်တော်ညီရမရတယ်။ညီရတော့အဲ့ဒီအချိန်မှာအော်ဒါပေါ်နိုင်လို့ဖြစ်တာပဲ။ဒါတော့အမှတ်မှားနေတဲ့အင်ယာစီမံရေးတော့ဒါပြင်လက်ရှိလူမှုဘူရုံရဲ့ဥပဒေမှာလည်းအမကန်စနစ်6မျိုးရှိပြီးအဲ့ဒီထဲကမှ3မျိုးကိုသာအကောင့်ထဲပေါ်ဆောင်ရွက်နိုင်တဲ့အခြေအနေမှာရှိနေတာပါလူသမားတွေအတွက်ပြည်စုံလုံလောက်တဲ့ကျန်းမာရေးဆောင်ရွက်မှုတွေပေးနိုင်မှုလည်းလှုံ့ဆော်သွားမှာဖြစ်တယ်လို့ပြောပါတယ်လူမှုဖုံလုံရဲ့ဥပဒေအရအလုသမားတွေကထဲ့ဝင်ကြီးတွေထည့်ပေးနေရတယ်အဲ့ထဲ့ဝင်ကြီးပေါ်မှာအလုသမားတွေရဲ့ကျန်းမာရေးဆောင်ရွက်မှုเนาะအပြည့်အဝရရှိဖို့ဆောင်ရွက်ပေးဖို့လိုတယ်ရန်ကုန်တိုင်းဒေသကြီးကလည်းဧက20ပေးထားတယ်အဲ့ဒီမှာဆေးရုံတွေဆေးပေးခန်းတွေနောက်အင်ယာတွေဆောက်ပြီးတော့လူသမားများရဲ့ဘဝတာယာရေးအတွက်လူမှုဖုံလုံရေးစနစ်ကပုံမအောင်မြင်အောင်အကောင့်တွေပေါ်ဆောင်ရွက်ဖို့လိုတယ်ဆိုပြီးတင်ပြထားတာရှိပါတယ်။လက်ရှိမှာလူမှုဖုံလုံရေးအဖွဲ့အနေနဲ့ကျန်းမာရေးနဲ့လူမှုစောင့်ရှောက်ရေးအာမခံစနစ်လုပ်ငန်းဝင်ထိခိုက်မှုအာမခံစနစ်အပါအဝင်မိသားစုစောင့်ရှောက်မှုအာမခံစနစ်စတဲ့လူမှုဖုံလုံရေးအာမခံစနစ်တွေကိုကျင့်သုံးနေတာလည်းဖြစ်ပါတယ်ရှင်။